ချောင်းဆိုးယောဂအကြောင်းဒီကောင်းစီဟာချောင်းဆိုးယောဂအပူအေးကြောင့်ဖြစ်သောချောင်းဆိုးခြင်းနဲ့အစာအသောက်အနေထိုင်မှားယွင်းမှုကြောင့်ဖြစ်သောချောင်းဆိုးခြင်းဟူ၍နှမျိုးရှိပါတယ်။အဲ့ဒီပြင်ပိုးကြောင့်ဖြစ်သောချောင်းဆိုးခြင်းဟာကူးစက်နိုင်သောယောဂတစ်မျိုးလည်းဖြစ်ပါတယ်။ချောင်းဆိုးယောဂအဖြစ်များဆုံးချိန်ကတော့မိုးဦးကျနဲ့ဆောင်းအစရာသီတွေပဲဖြစ်ပါတယ်။ရာသီဥတုအပြောင်းလဲကြောင့်ကလေးများနဲ့တက်ကြီးရွယ်အိုတွေမှာအဖြစ်များသောယောဂလည်းဖြစ်ပါတယ်။အပူငုတ်ခြင်းအခြေခံအကြောင်းကြောင့်ဖြစ်ရသောယောဂလည်းဖြစ်ပါတယ်။ခန္ဓာကိုယ်ဝသူများထက်ပင်သောသူတွေမှာချောင်းဆိုးယောဂပေါ်ရဲ့ဖြစ်ပွားလေးရှိပါတယ်။ပင်သောသူတွေမှာအပူအားပေါ်ရဲ့ကြီးသောကြောင့်လည်းဖြစ်ပါတယ်။တနေ့ကအလုပ်လုပ်ပြီးညနေဆောင်မှရေချိုးရသူတွေမှာလည်းချောင်းဆိုးယောဂဖြစ်လေးရှိပါတယ်။ကလေးတွေမှာအချိုလွန်ကဲသောမုံများရေကိစိန်ချိုရည်ဘူးများစားသုံးမှုကြောင့်ချောင်းဆက်မပြတ်ဆိုးသောယောဂရတတ်ပါတယ်။ရေခဲမုံအုံသီးပါသောမုံတွေစီမတန်သောအစားတောက်တွေများကြောင့်ချောင်းဆိုးတတ်ပါတယ်။ဘိုးကြောင့်ဖြစ်သောချောင်းဆိုးယောဂတဦးမှတဦးတို့ကူးစက်သွားတတ်ပါတယ်။အဲဒီအတွက်ကြောင့်မို့ချောင်းဆိုးသူများဟာလက်ကင်ပေါ်ဝါဖြင့်အုပ်၍ချောင်းဆိုးလျင်ယောဂကူးစက်မှုကိုကာကွယ်ရာရောက်ပါတယ်။ယနေ့ခေတ်မှာစီမတန်၍ဖြစ်သောချောင်းဆိုးယောဂတစ်မျိုးရှိပါတယ်။အထူးသဖြင့်စားအုံးစီကြောင့်ဖြစ်ပါတယ်။စားအုံးစီဟာအေးခဲလွယ်သောစီတစ်မျိုးဖြစ်ပါတယ်။အကျော်များကျွတ်ရစေသဖြင့်အသုံးများကြပါတယ်။ဒါပေမဲ့အဲ့ဒီစီဟာလေချောင်းနဲ့အစာရေပြိုနံရံတွေကတ်ကြံခဲ့တဲ့အခါလေချောင်းရပြီးချောင်းဆိုးရခြင်းဖြစ်ပါတယ်။မတန်သောစီကြောင့်လေချောင်းလေပြွန်ရောင်ယောဂဖြစ်နိုင်ပါတယ်။ကျွတ်ရွနေသောအကျော်ကိုစားသုံးသူတွေဟာရေနည်းချမ်းပူပူတောက်သုံးသင့်ပါတယ်။အစာစားပြီးရေခဲရေနဲ့အေးတောက်လျင်စောင်းစီဟာပိုရခဲသွားပြီးရက်ရှည်ချောင်းဆိုးယောဂဖြစ်နိုင်တာကိုသတိပြုစေလိုပါတယ်။ရိုးရာဆေးပညာအမြင်ချောင်းဆိုးခြင်းဟာရိုးရာဆေးပညာအရအပူငုတ်သောယောဂဖြစ်ပါတယ်။ခန္ဓာကိုယ်အတွင်းမှာအပြင်သို့ထွက်ရမည်အပူအခိုးအငွေများကိုအေးတက်ကဖိနှိပ်ပိတ်ဆို့တဲ့အတွက်ကြောင့်အပြင်သို့မထွက်နိုင်ပါ။မထွက်နိုင်ရဲ့အတွန်းကန်ရမှချောင်းဆိုးရခြင်းဖြစ်ပါတယ်။အပူကြောင့်ချောင်းဆိုးခြင်းနဲ့အေးကြောင့်ချောင်းဆိုးခြင်းနှစ်မျိုးရှိပါတယ်။ညနေပိုင်းအေးသောအချိန်မှာချောင်းဆိုးသောသူများဟာအဆုတ်နဲ့လေပြွန်၌အပူငုတ်နေခြင်းကြောင့်ဖြစ်ပါတယ်။အပူချောင်းဆိုးခြင်းဟုဆိုနိုင်ပါတယ်။နေပူထဲမှပြန်လာပြီးရေခဲရေတောက်လိုက်တဲ့အခါချောင်းဆိုးပြီးအတန်ပါငုတ်သွားတတ်ပါတယ်။အဲ့ဒီချောင်းဆိုးခြင်းဟာအေးကြောင့်ချောင်းဆိုးခြင်းဖြစ်ပါတယ်။ရေနွေးပူပူတောက်ပေးလျင်ပြန်လည်သက်သာစေနိုင်ပါတယ်။ရေခဲသက်သာအတွင်းမှာရေအေးဘူးကိုအမြဲတောက်လေရှိသူတွေမှာအစာအိမ်မှလေဘူးကိုအေးကဖိနှိပ်တဲ့ပြင်အပူငုတ်ပြီးချောင်းဆိုးယောဂဖြစ်တတ်ပါတယ်။အပူငုတ်ခြင်း၏နောက်ဆက်တွဲများအပူငုတ်ချောင်းဆိုးပြီးရဲ့နောက်မှာဖြစ်တတ်သောနောက်ဆက်တွဲယောဂတွေကတော့လေချောင်းနာခြင်းနားဥခြင်းနားလေထွက်ခြင်းအစာမျိုးလင်းလေချောင်းနာခြင်းစရည်တို့ဖြစ်လေရှိပါတယ်။ချောင်းလုံဆိုးတဲ့အခါနှာရည်ပါထွက်ကြလာပြီးအဲ့ဒီနှက်ရည်နဲ့နှက်ကိုညှစ်ထုတ်ရမှနားဥသွားသောသူများလည်းရှိပါတယ်။တခါတည်းနားဥပြီးလေပိတ်တယ်လို့ဖြစ်ကအတန်မကြားရခြင်းမျိုးလည်းဖြစ်နိုင်ပါတယ်။ချောင်းဆိုးတာကြာလာလို့ရှိရင်နားလေးယောဂနောက်ဆက်တွဲဖြစ်တတ်ပါတယ်။အပူငုတ်လွန်ကဲသူများဟာချောင်းဆိုးယောဂသားမကအသားပတ်ယောဂချွေးချောက်ယောဂခြေဘဝအကွဲယောဂမျက်စိမှမျက်ရည်ခမ်းချောက်ရဲ့မျက်သားရောင်သည့်ယောဂဥကောင်းတွင်အပူများပြီးဘောက်ယောဂသပင်ကျွတ်ယောဂများပါဖြစ်လာနိုင်ပါတယ်။ချောင်းဆိုးယောဂမှာကာကွယ်နည်းများအပူငုတ်ချောင်းဆိုးခြင်းမှကာကွယ်ရန်ယောဂဖြစ်လာမှချောင်းဆိုးပျောက်ဆေးများတောက်သုံးခြင်းထက်ကြိုတင်ကာကွယ်ခြင်းကအကောင်းဆုံးဖြစ်ပါတယ်။ချောင်းဆိုးခြင်းဟာတာမန်ယောဂကိုထင်ရပေမဲ့လူကြားသူကြားတွေသွားလေအလွန်အင်ကြီးပြည့်စေတဲ့ယောဂမျိုးဖြစ်ပါတယ်။စကားပြောဆိုရာတွင်လည်းချောင်းဆိုးခြင်းကြောင့်အနှောက်အယှက်ဖြစ်ရပါတယ်။တချို့သူတွေကမိမိမှာယောဂတစ်ခုခုရှိနေတယ်လို့ထင်မြင်ပြီးရှောင်ရှားသွားခြင်းခံရသောယောဂမျိုးလေးဖြစ်ပါတယ်။ချောင်းဆိုးခြင်းမှကြိုတင်ကာကွယ်ရန်အောက်ပါအချက်တွေကိုသတိပြုလိုက်နာစေလိုပါတယ်။ရေအေးညသိပ်ရေချိုးခြင်းမှရှောင်ခြင်းပါ။အေးသောယာရီတွင်လူကြီးများရေနွေးဆက်ပြီးမှရေချိုးပါ။ရေမချိုးမီရေအေးတစ်ခွက်တောက်ပေးပါ။ရှောက်သည်သို့မဟုတ်တံမြာသည့်တစ်ချမ်းကိုရေနွေးမခွက်တွင်စိမ်ပြီးအငွေ့လွန်အောင်အုပ်ထားပါရေချိုးပြီးသောအခါတောက်ပေးခြင်းဖြင့်အေးပတ်ခြင်းမှကာကွယ်နိုင်ပါတယ်။နှွေကိုမိုးတစက်စောင်းဆက်တဲ့ဟူသောစကားနှင့်အညီရေချိုးပါ။နွေရာသီမှာနနက်9နာရီနောက်ပိုင်းမိုးရာသီမှာနနက်10နာရီနောက်ပိုင်းစောင်းရာသီမှာနနက်17နာရီနောက်ပိုင်းရေချိုးခြင်းဟာဂီလာနာဖြစ်တဲ့သူတွေတက်ကြီးရွယ်အိုတွေအတွက်အေးပတ်ခြင်းမှကာကွယ်နိုင်ပါတယ်။ညနေဆောင်အချိန်နဲ့နေဝင်မိုးချုပ်အချိန်ရေချိုးလျင်အပူငုတ်ခြင်းချောင်းဆိုးခြင်းဖြစ်နိုင်ပါတယ်။တနိုင်သမျှရှောင်ခြင်းပါညအိယာမဝင်မီရှောက်ရည်သို့မဟုတ်တံမြာရည်သုံးစွန်းနဲ့ပြားရည်တစ်စွန်းရိုးဆက်တောက်သုံးပေးလျင်အပူငုတ်ရဲ့ချောင်းဆိုးခြင်း
လေဘူးလန်ချောင်းဆိုးခြင်းမှကာကွယ်နိုင်ပါတယ်။ချောင်းဆိုးယောဂပျောက်ကင်းစေနိုင်သောဆေးနည်းတို့များပြည်ပန်းညိုရွက်လက်သက်ဆုပ်ကိုရေဖြင့်ဆင်အောင်စေအည်ညှစ်ယူပြီးစားလော်အနှဲငယ်နဲ့ရောဆက်တိုက်လျင်ချောင်းဆိုးသက်သာစေနိုင်ပါတယ်။ကွန်းရွက်ကိုကရော့ကဲ့သို့ပြုလုပ်ပြီးစားထည့်ထုတ်ပါတံများပေါ်တွင်တင်ပြီးမီးဖုတ်ပါအဲ့ဒီစားမီးဖုတ်ပြာကိုတံမြာရည်နဲ့ဖြော်ပြီးရက်လျင်ရက်တာချောင်းဆိုးယောဂချောင်းကြီးဆိုးယောဂများပျောက်ကင်းစေနိုင်ပါတယ်။ရှောက်ရွက်ကိုတက်သွန်ပြူနဲ့စားနှဲငယ်ခတ်၍ဟင်းကြိုလှုပ်တော့လျင်ချောင်းဆိုးသက်သာစေပါတယ်။တန်းတလွန်ရွက်နဲ့ပြည်ပန်းညိုရွက်တို့ကိုတွေးဖက်၍ဟင်းချိုချက်တော့လျင်အပူငုတ်ချောင်းဆိုးခြင်းနဲ့အတန်ဝင်ယောဂါတို့ကိုပျောက်ကင်းစေနိုင်ပါတယ်။ထညက်အမဲနဲ့ရှောက်သီးတို့ကိုတိန်တော်စားအနှဲငယ်ထည့်၍ရိုးထိုးစားလျင်ချောင်းဆိုးယောဂါပျောက်ကင်းစေနိုင်ပါတယ်။ဂျင်းစိန်ငရုတ်ကောင်လေးညင်းတို့ကိုထညက်နဲ့ရိုးကြိုပြီးပူပူနွဲ့နွဲ့တောက်ပေးလျင်ရင်ကျက်ချောင်းဆိုးယောဂါတက်တာစေနိုင်ပါတယ်။ကညွတ်ဥလို့ခေါ်တဲ့ရှင်မတက်ဥနဲ့မူရကြီးရွက်ကိုတကြားခဲနဲ့ကြိုးတောက်လျင်ချောင်းချောက်ဆိုးယောဂပျောက်ကင်းစေနိုင်ပါတယ်။ချောင်းဆိုးသွေးပါယောဂဖြစ်လျင်ဒါနဒုက္ခပင်အရွက်လက်တဆုပ်ကိုရေ90ကျက်သာရတန်တပူးစာဖင်းပြုတ်ပြီးတကြားချိုယုံထဲတောက်ပါဒိုဘာလာတကြားထဲ့နိုင်လျင်ပို၍ကောင်းပါတယ်။ကလေးချောင်းဆိုးလျင်တနခါအမြစ်ကိုစားနှဲငယ်နဲ့ရိုးသွေး၍ခွန်ပေးလျင်တက်တာစေနိုင်ပါတယ်။ကလေးလူကြီးချောင်းဆိုးလွန်ခဲ့၍မျက်နာရောင်အမ်းမီဖြစ်ပါကချိုးလိုက်လျင်အဆေးများထွက်သည့်မူရိုးပင်အရွက်ကိုထောင်း၍အရင်ညှစ်ယူပြီးစားနှဲငယ်ထဲကဟင်းစားစွန်းဖြင့်ကလေးတစွန်းလူချင်း3စွန်းတိုက်ကျွေးပါကတက်တာပျောက်ကင်းစေနိုင်ပါတယ်။ခွေးသေးပန်းရွက်ကိုအရင်ညှစ်၍ရလာသောတထုရီကိုစားမီဖုံးနှင့်ရောတိုက်လျင်ကလေးလူကြီးအဆက်မပြတ်ဆိုသောချောင်းဆိုးယောဂါကိုတက်တာစေနိုင်ပါတယ်။နာတာရှိချောင်းဆိုးယောဂါလေးပူချောင်းဆိုးယောဂါဖြစ်လျင်ကျက်သွန်ပြူအစီကိုတိုက်ကျွေးပေးခြင်းကျက်သွန်ပြူကိုနေ့စဉ်စားသုံးပေးခြင်းဖြင့်တက်တာစေနိုင်တယ်လို့ဆေးကျမ်းများကဆိုထားပါတယ်။ရင်ကျက်ယောဂါနှင့်တွဲရဖြစ်သောချောင်းဆိုးယောဂါပျောက်ကင်းစေရန်ဇိုကြီးတောင်မွေးပင်အရွယ်ရောအယိုးပါဒိုဘာလာတကြားခေါ်တဲ့မှန်ရောင်တကြားကဲအနှင်းငယ်ထည့်၍ရိုးပြုတ်ပြီးတရက်လျင်မခွက်တလုံးစာတောက်ပါရေရှည်ဆွဲတောက်လျင်နှစ်ကြာပန်းနာယောဂါကိုပါပျောက်ကင်းစေနိုင်ပါတယ်။ကလေးတငယ်များရင်ကျက်ချောင်းဆိုးဖြစ်လျင်ကွန်းရွက်ကိုမိခင်ရွက်ရင်ဘတ်နှင့်ကြိုးတွင်ကပ်ပေးပါကွန်းရွက်ကိုအရင်ညှစ်ရွက်စားမီဖုံးနှင့်ရောပြီးစားတွင်ပုတ်ပေးပါချောင်းဆိုးရာမှသွေးပါလာလျင်စပယ်ရွက်ကိုတကြားနှင်းငယ်ထည့်ပြီး3ခွက်တစ်ခွက်တင်ကျို၍တစ်နှစ်3ကြိမ်ရင်းနှွေးချမ်းပကံတလုံးစာတောက်ပေးပါအဆုပ်ကြောင့်ချောင်းဆိုးပြီးသွေးရန်သွေးကြဖြစ်လျင်စီးပြူသီးကြောက်ကိုငပတ်နဲ့ရောချက်ပြီးစားလျင်ချောင်းဆိုးသွေးပါသွေးရန်ယောဂပျောက်ကင်းစေပါတယ်အေးဘက်ချောင်းဆိုးလျင်ရေချိုးမှချောင်းဆိုးလျင်ဂျင်းပါပါ9လွာလီးပြီးကွန်းရွက်3ရွက်ထညက်5ကဲတို့ကိုရေနွေးမခွက်တလုံးစာနဲ့ရိုးကြိုစားလော်နှင်းငယ်ထည့်ပြီးပူပူနွေးနွေးမှုတောက်ပေးပါအေးပတ်ချောင်းဆိုးယောဂတုတ်ကွေးယောဂများမှတက်တာစေနိုင်ပါတယ်အဆုပ်ယောဂနဲ့တွဲဖြစ်သောညအိတ်မရသည့်ချောင်းဆိုးယောဂဖြစ်လျင်လောက်သေးရွက်ကိုပြုတ်ပြီးဓဘူးတွင်ထည့်၍ရင်းနှွေးချမ်းတောက်တကဲ့သို့တနေကုန်တောက်ပေးပါလောက်သေးရွက်ဟာအဆုပ်မှပိုးကိုသေးစေနိုင်ပါတယ်ပိုးကြောင့်ဖြစ်သောချောင်းဆိုးယောဂကိုတက်တာပျောက်ကင်းစေနိုင်ပါတယ်တလိတ်ကတလိတ်မထွက်သောချောင်းဆိုးယောဂဖြစ်လျင်ဖီးချမ်းငပြောသီးကိုမိဖုတ်ပြီးတရက်လျင်3လုံးစားပေးပါကတလိတ်ပျော်ပြီးထွက်လာစေနိုင်ပါတယ်ချောင်းဆိုးပြီးနားဥသောယောဂဖြစ်ပါကမိကွင်းကမုံရွက်ကိုအရင်ညှစ်ပြီးရရှိသောတထုရည်တွင်စားလိုအနေငယ်ထည့်၍တောက်ပေးပါကတက်တာစေနိုင်ပါတယ်ချောင်းဆိုးနားဥနားလေပေးယောဂတက်တာစေရန်သင်မောအဖိုးပင်မှအဖူးနဲ့အရွက်ကိုပြုတ်ပြီးအတိုးအမြုပ်လှုပ်စားပေးပါကတက်တာစေနိုင်ပါတယ်အတာဝင်ချောင်းဆိုးယောဂဖြစ်လျင်ကျက်သွန်နီဦးကြီးကိုမီးအုံမိပူတုံးစားပေးပါကတက်တာစေနိုင်ပါတယ်အခုပြောပြတဲ့အကြောင်းအရာလေးကတော့ချောင်းဆိုးခြင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဖတ်ဖို့သမျှကျမရဲ့စောင်းပါးတွေကနေမှပြန်လည်ထုံနှုတ်ဖော်ပြခြင်းပဲဖြစ်ပါတယ်အကျိုးကျေးဇူးတစုံတရာရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်စိတ်ချမ်းသာခြင်းကိုယ်ရေးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ